အင်ဒိုနီးရှားနိုင်ငံဂျကာတာမြို့နယ်လူထုဟာမြို့ရင်းဆိုးဆိုးဝါးဝါရင်ကျော်ပိတ်ဆို့မှုကနေကျော်လွှားနိုင်ဖို့အတွက်အငှားလိုက်တဲ့စပိန်တွေကိုပို့ပြီးအသုံးပြုသွားလာနေကြပါတယ်။အခုဆိုရင်ဂျကာတာမြို့တော်လမ်းမတွေပေါ်မှာအငှားလိုက်တဲ့စပိန်အစီး300လောက်ရှိနေပြီးဒီရေအတွက်က2008ခုနှစ်တုန်းကစပိန်အစီး130လောက်ရှိနေတာကနေခုန်တက်လာတာလည်းဖြစ်တယ်လို့ဂျကာတာသယ်ယူပို့ဆောင်ရေးဌာနကပြောပါတယ်။ဒီလိုအငှားလိုက်ပေးတဲ့စပိန်တွေကိုအသုံးပြုကြတဲ့ခီးတွေတွေအနေနဲ့အခုချိန်ထိတော့လမ်းစည်းကမ်းတွေကနေကင်းလွတ်ခွင့်ရကြတာကအဓိကအားသာချက်ဖြစ်ပါတယ်ကျွန်တော်စပိန်ကိုရင်ကျော်ပြောင်းပြန်စီးနိုင်တယ်ရဲတွေကလည်းကျွန်တော်ကိုမတားပါဘူးရင်စည်းကမ်းလမ်းစည်းကမ်းလည်းလိုက်နာစရာမလိုဘူးလေဒါကြောင့်လည်းတခြားရင်တွေနဲ့ဆိုင်ရင်အငှားစပိန်တွေကပိုပြီးမြန်တာပေါ့လေစပိန်အငှားတွေဟာ1980ပြည်လွန်နှစ်တွေကတည်းကအသုံးပြုလာကြတာဖြစ်ပြီးဒီနှစ်ပိုင်းတွေမှာတော့လူတွေကဈေးသက်သာပြီးဆိုင်ကယ်နဲ့ကားတွေထက်ပတ်ဝန်းကျင်ညဉ့်ဉန်းမှုမဖြစ်စေတာကိုရှာဖွေလာကြတာနဲ့အမျှပိုပြီးလူကြိုက်များလာတာလည်းဖြစ်ပါတယ်အငှားစပိန်ငှားရမ်းကားကအင်ဒိုနီးရှားရူပီယာ2000ကနေ1000လောက်ထိမြန်မာငွေနဲ့ဆိုရင်150ကနေ1000လောက်ပဲကျတာပါမော်တော်ဆိုင်ကယ်ငှားယင်တွေကိုငှားစီမယ်ဆိုရင်တော့အင်ဒိုနီးရှားရူပီယာ1000ကနေ2000ခွဲလောက်ထိမြန်မာငွေနဲ့ဆိုရင်တော့ချက်1000ကနေ2000-2500လောက်ထိကျတဲ့မှာဖြစ်ပါတယ်။ရုံးဝန်ထမ်းတဦးဖြစ်တဲ့ဆူစီလာဝန်နီကတော့ခုလိုပြောပါတယ်ကျွန်မအငှားလိုက်ပေးတဲ့စပိန်တွေကိုပဲသုံးတာကဈေးလည်းပေါ်တယ်အချိန်ကုန်လည်းတက်တာတယ်လေဘာလို့လဲဆိုတော့ဈေးပေါ်ပေါ်နဲ့အချိန်ကုန်တက်တာတာအပြင်စပိန်ကလမ်းချင်းချင်းလေးရှိုံနဲ့သွားလို့လာလို့ရလို့ပါအငှားစပိန်နင်းကြသူတွေကဆိုင်ကယ်တွေထပ်ပို့ပြီးအဆင်ပြေတယ်ဆိုပြီးပြောပါတယ်။အငှားစပိန်နင်းသူတဦးဖြစ်တဲ့ဆူမန်တိုကခုလိုပြောပါတယ်။ရင်ကျော်ပိတ်နေတဲ့အခါမှာဆိုရင်စပိန်တွေကမော်တော်ဆိုင်ကယ်တွေထပ်တောင်ပုံပြန်စီးလို့ရပါတယ်။လိုအပ်ရင်စပိန်ကိုမှသွားထမ်းသွားလို့ရသေးတယ်လေ။ဆိုင်ကယ်ကြတော့ဒါလိုလုံးလို့မရပါဘူး။အခုလိုလမ်းစည်းကမ်းလိုက်နာစရာမလိုပဲလွတ်လွတ်လပ်လပ်အသုံးပြုခွင့်ရလို့စပိန်တွေကိုချိန်နေကြတာဖြစ်ပေမဲ့မကြခင်မှာစပိန်တွေကိုလမ်းစည်းကမ်းတင်းကျပ်မယ်လို့အာဏာပိုင်တွေကပြောပါတယ်။ဂျကာတာမြို့တော်အသေးယူပို့ဆောင်ရေးဌာနရဲ့အကြီးအကဲဦးဒါပရစ်တိုနိုကအခုလိုပြောပါတယ်။စပိန်လဘေဘာတီယာတီကာရနေရှာတိုစပိန်ငှားလိုက်သူတွေကိုခေါ်ပြီးရင်ကျောပေါ်မှာပို့ပြီးဂယူးဆိုင်ကြဖို့တတိပေးထားပါတယ်။ကျွန်တော်တို့ကလည်းမြို့တော်ရဲ့ရင်စည်းကမ်းလမ်းစည်းကမ်းမှာထည့်မှာပါ။အင်ဒိုနီးရှားမြို့တော်ဂျကာတာမှာလူရေ9သန်းကျော်လောက်ဟာမြို့ရင်းမှာနေထိုင်ကြပြီးလူရေ9သန်းလောက်ကတော့မြို့တော်စင်ကြေဘုံဒေသတွေမှာနေထိုင်နေကြတာကြောင့်လည်းရင်ကျောပိတ်ဆို့မှုပြဿနာကအပူရပြင်းဖြစ်လာနေတာဖြစ်ပါတယ်။ဒါကြောင့်လည်းအများပြည်သူတို့အ мян သေးယူပို့ဆောင်ရေးစနစ် MRT စနစ်တရဂျကာတာမြို့တော်မှာတိစောက်ဖို့စီစဉ်နေပါတယ်လို့လည်းအာဏာပိုင်တွေကပြောပါတယ်ရှင်။